မင်္ဂလာညချမ်းပါရှင်။လေပန်းရုပ်တံရဲ့နိုဝင်ဘာလ14ရက်နေ့ညပိုင်းသတင်းဓာတ်ရိုက်ထုတ်လွှင့်မှုစတင်ပါတော့မယ်။ဒီနေ့မှာတင်ဆက်ပေးသွားမယ့်သတင်းတွေမှာတော့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်အာဆီယံထိပ်သီးအစည်းအဝေးနဲ့ဆက်ဆက်ထိပ်သီးအစည်းအဝေးတွေကိုတက်ရောက်ခဲ့တဲ့သတင်း။လက်ရှိအချိန်အထိနိုင်ငံဝန်ထမ်းရန်နေရာအတွင်ကျိုးညီစနစ်ခိုင်မာအားကောင်းနေစေဖြစ်ကြောင်းတူတင်းမြို့နယ်ပြည်သူ့လွတ်တော်ကိုယ်စားလှယ်ကပြောကြားခဲ့တဲ့သတင်း။အဂရိလိုက်စားမှုတိုက်ဖြတ်ရေးဥပဒေနဲ့တရားစွဲခံထားရတဲ့တိုးနာနေမြေရဲစခန်းမှုဟောင်းရဲအုပ်ချစ်ကိုကိုရဲ့အမှုတရားလိုရဲ့ထွက်ဆိုချက်ကိုဥပဒေနဲ့မညီလို့ဆိုပြီးပယ်ဖြတ်ပေးဖို့ကန့်ကွက်လျှောက်ထားမှုနှစ်ဖက်လျှောက်လဲချက်ကြားနာခဲ့တဲ့တဲ့ဗိုလ်တထောင်မြို့နယ်မှာရှိတဲ့မြေသိမ်းခံရတယ်လို့ဆိုသူတွေက29ကြိမ်မြောက်ဆန္ဒထုတ်ဖော်ခဲ့ပြီးညရာရော်ကြီးတွေမရရှိပါကတိုင်းဒေသကြီးအစိုးရအဖွဲ့ရုံးရှိမှတပိတ်စခန်းဖွင့်တောင်းဆိုမယ်ဆိုတဲ့တဲ့အင်ဖြူရိုသတင်းယူခွေပိတ်ပင်မှုအတွက် Trump ကို CNN သတင်းဌာနကတရားစွဲဆိုထားတဲ့အမှုကိုကြားနာစစ်ဆေးမဲ့တဲ့။မူရင်ရာစာအဲချပူမှာမက္ကဆီကိုသမ္မတကိုလက်ထိုးထားတဲ့မူရင်ဂိုင်းကောင်းဆောင်အတွက်အစောင်းဝင်ပြစ်ဒဏ်ခံရသူဖြစ်ကြောင်း၎င်းရဲ့ရှေ့နေကပြောကြားခဲ့တဲ့တဲ့။စင်ကာပူအာဆီယံထိပ်သီးအစည်းအဝေးကျင်းပရာနေရာမှာရဲစရုပ်တရုပ်ကင်းလှည့်စောင့်ကြည့်ခဲ့တဲ့တဲ့။အမေရိကန်မှာလူရှိဦးကိုပူပေါင်းကြံစီတက်ဖြတ်ခဲ့တဲ့မိသားစုတည်တံ့ကြနိုင်ပွဲရှိနေတဲ့တဲ့နဲ့ကစားသမားဘဝတလျှောက်တဦးချင်းစုတစိတ်160အထိမက္ကစီပိုင်ဆိုင်ခဲ့ရတဲ့တဲ့အစားရှိတဲ့ပြည်တွေနိုင်ငံတကာနဲ့အားကစားတဲ့တွေကိုတင်ဆက်ပေးတော့မှာပါအူဆုံးတင်ဆက်ပေးမယ့်တဲ့ရင်ကတော့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်အာဆီယံထိပ်သီးအစည်းအဝေးနဲ့ဆက်ဆက်ထိပ်သီးအစည်းအဝေးတွေကိုတက်ရောက်ခဲ့တဲ့တဲ့ရင်ကိုတင်ဆက်ပေးမှာပါနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ဟာစင်ကာပူနိုင်ငံမှာဒီကနေ့နိုဝင်ဘာလ14ရက်နေ့မှာကျင်းပတဲ့33ကြိမ်မြောက်အာဆီယံထိပ်သီးအစည်းအဝေးနဲ့ဆက်ဆက်ထိပ်သီးအစည်းအဝေးတွေကိုတက်ရောက်ခဲ့ပါတယ်ဒေါက်ဆန်းစုကြည်ဟာ Sanas Expo Convention Center မှာဒီကနေ့ဒေသစံတော်ချိန်နာရီ8နာရီခွဲအချိန်ကကျင်းပခဲ့တဲ့ ASEAN Australia အလွတ်တဘောမနက်စာစာပွဲ ASEAN Australia Informal Breakfast Summit ကိုတက်ရောက်ခဲ့တယ်လို့နာရီ9နာရီခွဲအချိန်မှာကျင်းပခဲ့တဲ့22ကြိမ်မြောက် ASEAN တရုတ်ထိပ်သီးအစည်းအဝေး 21st ASEAN China Summit ကိုတက်ရောက်ခဲ့ပါတယ်ဒါပြင်နနက်7နာရီအချိန်မှာကျင်းပတဲ့20ကြိမ်မြောက်အာဆီယံကိုရီးယားထိပ်သီးအစည်းအဝေး 20th ASEAN ROK Summit ကိုလည်းအာဆီယံအဖွဲ့ဝင်နိုင်ငံတွေရဲ့နိုင်ငံအကြီးအကဲများအစိုးရအဖွဲ့အကြီးအကဲတွေနဲ့အတူတက်ရောက်ခဲ့တယ်လို့သိရပါတယ်။အဲ့ဒီထိပ်သီးအစည်းအဝေးတွေကိုနိုင်ငံရဲ့တာဝန်ခံပုဂ္ဂိုလ်နဲ့အတူစီမံကိန်းနဲ့ဗဏ္ဍာရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးစိုးဝင်းအပြည်ပြည်ဆိုင်ရာပူးပေါင်းဆောင်ရွက်ဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးကျော်တင်အာဆီယံဆိုင်ရာမြန်မာသက်အမတ်ကြီးဦးမင်းလွင်စင်ကာပူနိုင်ငံဆိုင်ရာမြန်မာသက်အမတ်ကြီးဦးထေးအောင်နဲ့သက်ဆိုင်ဝန်ကြီးဌာနများမှတာဝန်ရှိပုဂ္ဂိုလ်များတက်ရောက်ခဲ့ကြရလို့နိုင်ငံခြားရေးဝန်ကြီးဌာနရဲ့သတင်းထုတ်ပြန်မှုမှာဖော်ပြထားပါတယ်။ဆက်လက်ပြီးနိုင်ငံရဲ့တာဝန်ခံပုဂ္ဂိုလ်ဟာ Sanas Expo Convention Center မှာဒေသစံတော်ချိန်နေ့လယ်12နာရီခွဲအချိန်မှာကျင်းပတဲ့စင်ကာပူသမ္မတနိုင်ငံဝန်ကြီးချုပ် Mr. Lee Hsien Loong ကတဲ့ကင်းဧကန်နဲ့အလို့တဘောနေ့လယ်စာစာဝဲကိုတက်ရောက်ခဲ့ပြီးစီမံကိန်းနဲ့ဗဏ္ဍာရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးစိုးဝင်းနဲ့အပြည်ပြည်ဆိုင်ရာပူးပေါင်းဆောင်ရွက်ဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးကျော်တင်တို့တက်ရောက်ခဲ့ကြပါတယ်။ဒါအပြင်ဒေါက်ဆန်းစုကြည်ဟာ၃ချိန်မြောက်အာဆီယံရုရှားထိပ်သီးအစည်းအဝေးကိုတက်ရောက်ခဲ့တယ်လို့အခုကျင်းပနေတဲ့အာဆီယံထိပ်သီးအစည်းအဝေးကိုတက်ရောက်လာတဲ့အမေရိကန်ဒုသမ္မတမိုက်ပန့်နဲ့လည်းတခြားစီတွေ့ဆုံဆွေးနွေးမှုပြုလုပ်ခဲ့တယ်လို့သိရပါတယ်။ဒါအပြင်ဒေါက်ဆန်းစုကြည်ဟာဒေသစံတော်ချိန်နေ့လယ်3နာရီမှာကျင်းပတဲ့အာဆီယံနဲ့ Reaction Economics Commission EEC တို့အကြားစီးပွားရေးပူးပေါင်းဆောင်ရွက်မှုဆိုင်ရာနားလည်မှုစာချုပ်နာလက်မှတ်ရေးထိုးပွဲတို့တက်ရောက်ခဲ့ပြီးနေ့လယ်3နာရီခွဲမှာကျင်းပတဲ့22ကြိမ်မြောက်အာဆီယံဂျပန်ထိပ်သီးအစည်းအဝေး 21st ASEAN Japan Summit တို့၎င်းအာဆီယံဖွဲ့ဝင်နိုင်ငံများရဲ့နိုင်ငံအကြီးအကဲများအစိုးရအဖွဲ့အကြီးအကဲများနဲ့အတူတက်ရောက်ခဲ့တာပဲဖြစ်ပါတယ်33ကြိမ်မြောက်အာဆီယံထိပ်သီးအစည်းအဝေးနဲ့ဆက်ဆက်ထိပ်သီးအစည်းအဝေးတွေကိုစင်ကာပူနိုင်ငံမှာနိုဝင်ဘာလ17ရက်နေ့ကစတင်ကျင်းပနေတာဖြစ်ပြီးဖွံ့ဖွဲ့အခမ်းအနားကိုနိုဝင်ဘာလ13ရက်နေ့ညနေပိုင်းကစန်နက် Expo Convention Center မှာကျင်းပခဲ့ပါတယ်လက်ရှိအချိန်အထိနိုင်ငံဝန်ထမ်းရန်နေရာအတွင်ကျိုးညီစနစ်ခိုင်မာအားကောင်းနေစေဖြစ်တယ်လို့တွန်တင်းမြို့နယ်ပြည်သူ့လွတ်တော်ကိုယ်စားလှယ်ကပြောကြားခဲ့တဲ့သတင်းကိုထပ်မံပြီးတော့တင်ဆက်ပေးပါမယ်လက်ရှိအချိန်အထိနိုင်ငံဝန်ထမ်းလောကမှာကျိုးညီစနစ်ခိုင်မာအားကောင်းနေစေဖြစ်တယ်လို့တွန်တင်းမြို့နယ်ပြည်သူ့လွတ်တော်ကိုယ်စားလှယ်ဦးမြင့်လွင်ကပြောပါရယ်နိုဝင်ဘာ14ရက်နေ့ကကျင်းပတဲ့ပြည်သူ့လွတ်တော်မှာဦးမြင့်လွင်ကနိုင်ငံဝန်ထမ်းရန်တရာအတွင်ကျိုးညီစနစ်ရှော့ချရေးနဲ့ပတ်သက်ပြီးမြို့သူဆောင်ရွက်နေတယ်ဆိုတဲ့မိကုံမိမြင့်ရမှာအဲ့ဒီလိုထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်ကျွန်တော်ရဲ့အတွေ့အကြုံရတော့လွတ်တော်ကိုယ်စားလှယ်တရားတွေ့ကြုံရတာဝန်ထမ်းဒီချားထဲမှာကျိုးညီစနစ်ကအခုချိန်ကြီးအားကောင်းနေစေရောကျိုးတော်ဝန်ထမ်းတွေကျိုးနေဆိုတော့မဖိုင်တပိုင်လုပ်ငန်းတစ်ခုကိုညီလေးဖတ်ပြီးတော့ထားခဲ့စနစ်ပါအဲ့ဒါကတော့ရွှေဆိုင်ထားရက်ကန့်သမရှိရွှေဆိုင်ထားတဲ့စနစ်ပါအဲ့တော့ကျွန်တော်တို့တော်တော်ကိုဆိုလည်းဖြစ်လာပြီးနောက်ပိုင်းမှာကြောင်းလက်ချင်းတန်ပြီးဆိုတဲ့ကြိုးကြော်တယ်ကျွန်တော်တို့က
ဖတ်ဆောင်မှုစာကြိုးစားပါတယ်။ဝန်ထမ်းလောကထဲမှာအကြောင်းလဲမှုဖြစ်လာအောင်ပြည်သူပြည်စည်းချမ်းသာအောင်ကျွန်တော်ကကြိုးစားပါတယ်။သို့တော်လည်းတချို့အရာတွေကကျွန်တော်တို့ကိုယ်တိုင်တွေကဘလောက်ပဲအားဖြင့်ကြိုးပမ်းလို့ဖြစ်စီဝန်ထမ်းတွေကနေပြောတဲ့ကျွန်တော်လိုက်ပါဆောင်မှုရှိတယ်ကကျွန်တော်တို့ရဲ့လုပ်ငန်းတွေအရှိ့ကိုရောက်စင်းတော့ရောက်ဖြစ်နေပါတယ်။ဒါပြင်ဌာနဆိုင်ရာတချို့မှာကျူးညီစနစ်ကြောင့်လုပ်ငန်းကျန်းကျာမှုတွေဟာနှစ်နဲ့ချီကျမြင့်နေပြီးအဲ့လိုကျန်းကျာမှုတွေကြောင့်ပြည်သူလူထုကစိတ်ပျက်နေတဲ့အတွက်အစိုးရရဲ့ပုံရိပ်ကိုထိခိုက်စေတယ်လို့လည်းဦးမြင့်လွင်ကဆိုပါတယ်။ဦးမြင့်လွင်ရဲ့မိခွန်းနဲ့ပတ်သက်ပြီးပြည်ထောင်စုရာထူးဝန်အဖွဲ့ဥက္ကဋ္ဌဒေါက်တာဦးဝင်းသိန်းကဖြေကြားရမှာဝင်းနှင်းအစင်းစင်းရဲ့တာဝန်နဲ့လုံပိုင်ခွင့်တွေကိုတိတိကျကျသတ်မှတ်ဆောင်ရွက်ထားပြီးရာထူးအစင်းအလိုက်လေးကျင့်တင်ကြားပေးလျက်ရှိကအလွဲသုံးစားပြုလုပ်ပါကလည်းအရေးယူဆောင်ရွက်လျက်ရှိကြောင်းဒါပြင်ဗဟုဝင်းနှင်းတက္ကသိုလ်တွေမှာရာထူးအစင်းအလိုက်တင်နှန်းတွေဖွင့်လှစ်ခါပြည်သူဝန်ဆောင်မှုလုပ်ငန်းတွေကိုဖြည့်ဆည်းပေးနိုင်မှုဆောင်ရွက်နေရလို့ပြောပါရယ်ပြည်သူ့ရာထူးဝန်အဖွဲ့ရဲ့ဖြေကြားမှုနဲ့ပတ်သက်ပြီးပြည်သူ့နှုတ်တော်ဥက္ကဋ္ဌဦးတီခွန်မြတ်ကဝန်ထမ်းပြုပြင်ပြောင်းလဲမှုတွေဆောင်ရွက်ရမှာတင်နှန်းတွေပို့ချယုံနဲ့မလုံလောက်ပဲသက်ဆိုင်ရာအစိုးရအဖွဲ့တွေနဲ့ပေါင်းစပ်ပြီးပြည်သူလူထုရဲ့လိုအပ်ချက်တွေကိုအမြန်ဆုံးတုံ့ပြန်ဆောင်ရွက်နိုင်မှုအတွက်နီလန်းရှာဆောင်ရွက်ဖို့မြစ်တာရက်ခံခဲ့ပါတယ်ပြည်သူ့ရာထူးဝန်အဖွဲ့ဥက္ကဋ္ဌအနေနဲ့ Civil Service Reform လုပ်နေတဲ့ဆိုတဲ့နေရာဒီလိုတင်နှန်းပို့ချယုံနဲ့နေရာတဆရာအစိုးရအဖွဲ့တွေနဲ့ပေါင်းစပ်ညီနိုင်ပြီးပြည်သူလူထုတွေရဲ့ဝါချက်ရင်းမြန်တော့ဥပဒေနဲ့ဒီတုံ့ပြန်နိုင်ရေးအတွက်ဒီလိုက်ရှာပြီးဆုံးရတော့ပြည်သူတွေအစိုးရဌာနဆိုင်ရာတွေအနက်ကျူးညီစနစ်အများဆုံးရှိနေတဲ့ဌာနဟာအထွေထွေအုပ်ချုပ်ရေးဦးစီးဌာနကဖြစ်ပြီးဒုတိယအများဆုံးဟာမြေစင်းဌာနဖြစ်တယ်လို့ဦးမြင့်လွင်ကသတင်းမီဒီယာတွေကိုပြောပါရယ်အဂရိလိုက်စားမှုတပ်ဖြည့်ရေးဥပဒေနဲ့တရားစွဲဆိုခံထားရတဲ့သုဝနနေမြေရဲစခန်းမှုဟောင်းရဲအုပ်ချစ်ကိုကိုရဲ့အမှုတရားလိုရဲ့ထွက်ဆိုချက်ကိုဥပဒေနဲ့မညီလို့ဆိုပြီးပယ်ဖြတ်ပေးဖို့ကန့်ကွက်လျှောက်ထားမှုနှစ်ဖက်လျှောက်လဲချက်ကြားနာခဲ့တဲ့တဲ့ရင်ကိုဆက်လက်ပြီးတော့တင်ဆက်ပေးပါမယ်တရုတ်ဆောင်အောင်ရဲထွေအသက်ခံရမှုကိုရုပ်သိမ်းခဲ့ရမှာတစိုးလက်ဆောင်ရယူခဲ့တဲ့ဆိုပြီးအဂရိလိုက်စားမှုတပ်ဖြည့်ရေးဥပဒေပုံမှား56နဲ့တရားစွဲခံထားရတဲ့သုဝနနေမြေရဲစခန်းမှုဟောင်းရဲအုပ်ချစ်ကိုကိုရဲ့အမှုမှာတရားလိုဖြစ်သူအဂရိလိုက်စားမှုတပ်ဖြည့်ရေးကော်မရှင်ကလက်ထောက်ညွှန်ကြားရင်းမှုဦးမိုးနိုင်ရဲ့ထွက်ဆိုချက်ဟာဥပဒေနဲ့မညီဘူးလို့ဆိုပြီးပယ်ဖြတ်ပေးဖို့အတွက်ချစ်ကိုကိုရဲ့အရှိနေဘက်ကကန့်ကွက်လျှောက်ထားတာကိုနိုဝင်ဘာလ14ရက်နေ့ကရန်ကုန်တိုင်းဒေသကြီးတရားလွှတ်တော်မှာနှစ်ဖက်လျှောက်လဲချက်ကြားနာခဲ့ပါတယ်ရဲအုပ်ချစ်ကိုကိုကိုရန်ကုန်တိုင်းဒေသကြီးတရားလွှတ်တော်မှာနိုဝင်ဘာလ14ရက်နေ့ကဆက်လက်ရုံးထုတ်ခဲ့ပြီးတရားလိုရဲ့ထွက်ဆိုချက်နဲ့ပတ်သက်ပြီးနှစ်ဖက်ရှင်တွေကစာနဲ့တင်ပြလျှောက်လဲချက်ပေးခဲ့ကြတာလည်းဖြစ်ပါတယ်။ပြီးခဲ့တဲ့ရုံးချိန်မှာတရားလိုကအောင်ရဲထွေးအသက်ခံရမှုမှာအမှုစစ်ဖြစ်တဲ့ရဲအုပ်ချစ်ကိုကိုဟာတင်သွင်းတဲ့တက်တွေတွေကိုသိမ်းဆည်းခြင်းမရှိတာတရားရုံးကိုတင်ပြတဲ့မျက်မြင်တက်တွေတွေတင်ပြမှုမရှိတာတွေကိုထွက်ဆိုသွားခဲ့ပြီးတန်းထွန်းအောင်ရဲ့ဖခင်ဖြစ်သူဦးခင်မောင်လေးကရဲအုပ်ချစ်ကိုကိုကိုငွေကျပ်သိန်း30ကို၄ချိန်ခွဲပြီးပေးရခဲ့ကြောင်းထွက်ဆိုခဲ့တာနဲ့ပတ်သက်ပြီးရဲအုပ်ချစ်ကိုကိုရဲ့အရှိန်ဖြစ်သူကထွက်ဆိုချက်ဟာဥပဒေနဲ့မညီတာကြောင့်ပယ်ဖြတ်ပေးဖို့အတွက်ကန့်ကွက်လျှောက်ထားခဲ့တာလည်းဖြစ်ပါတယ်။အဲ့လိုတရားရုံးမှာရှောင်လဲချက်ပေးခဲ့တာနဲ့ပတ်သက်ပြီးရဲအုပ်ချစ်ကိုကိုရဲ့အရှိန်ဖြစ်သူတရားလွှတ်တော်ရှင်နေဦးတန်းအောင်ကအခုလိုပြောပါရစေ။ဒီကတော့ရာဇကြီးက2018ပေါ့နော်။ကိုမိုးနိုင်နဲ့ဦးချစ်ကိုမှုမှာပေါ့။ဆရာတို့လည်းကန့်ကွက်ခဲ့တယ်ကန့်ကွက်လျှောက်လဲချက်ညစ်တင်ပါတယ်စဉ်းစားလျှောက်လဲချက်ပြင်တယ်ပေါ့စဉ်းစားလျှောက်လဲချက်ပြင်တဲ့အတွက်ဒီနေ့ပြင်တော့ရုံးကြီး23နှစ်အမိတ်ပြင်ချင်းပါတယ်ဆရာတို့အနေနဲ့တော့ကန့်ကွက်လျှောက်လဲချက်ဆိုတာဒီရေလိုဖြစ်တဲ့ဆရာဦးမိုးနိုင်ကဆက်ဆူချက်တွေမှာရက်တန်ဆက်ဆူချက်တွေဖြစ်တယ်နောက်သက်ရောက်ပြီးပုံမှန်25 26တို့ကျွန်တော်ပုံမှန်160နှစ်လို့ဖြစ်နေတဲ့အတွက်ဆရာတို့ကန့်ကွက်ရတယ်ဆက်တော့နေဇာတို့ရာရင်ကအမိတ်ပါ။အာ1 2 6ကတော့66ဟုတ်တော့16နေ။ဇာတို့ရဲ့ရုံးကြီးကတော့ထိုက်။ကမိတ်ချက်ပြီ။အဲဒီဇာတို့ကန့်ကွက်တဲ့ပုံမှာနှစ်ဖက်ဆောင်နေချက်တင်ရပါတယ်။အဲ့ပုံမှာအမိတ်ချက်ပါ။တက်ကမှဆိုမှုဆက်နေဆက်စင်းပါ။လက်မခံဘူးဆိုရင်ဥပဒေနဲ့ညီပေါ့ကဒီအစ်စ်မှာဒီလိုဖြစ်နေဖြစ်တဲ့ပုံမှာပုံမှန်စစ်ဆေးမှုဆက်ပြီးတော့ကျန်းပုံမှာဒီလိုတော့ဖြစ်သွားနေတာ။နော်။ဟုတ်ကဲ့ပါ။ဒီတော့ဇာတို့ကျွန်တော်ကန့်ကွက်ရတဲ့ဆိုတာဥပဒေနဲ့ညီပေါ့ကျွန်တော်တရားခံရဲ့ခွင့်အရေးကိုကန့်ကွက်တာအဲ့နောက်မှာတော့တရားသူကြီးကရင်းကိစ္စနဲ့ပတ်သက်ပြီးအမိန့်ချမှတ်ဖို့အတွက်နိုဝင်ဘာ23ရက်နေ့ကိုပြန်လည်ချိန်ဆပေးခဲ့တယ်လို့သိရပါဗျ။ဒါပြင်တရုတ်ဆောင်အောင်ရဲထွေအသက်ခံရမှုနဲ့ပတ်သက်ပြီးအဂရိလိုက်စားမှုတိုက်ဖျက်ရေးဥပဒေတွေနဲ့တရားစွဲခံထားရတဲ့ရန်ကုန်တိုင်းတရားလွှတ်တော်ချုပ်ဦးဟန်ထူအပါအဝင်9ဦးကိုလည်းလာမယ့်နိုဝင်ဘာလ16ရက်နေ့မှာရန်ကုန်တိုင်းဒေသကြီးတရားလွှတ်တော်မှာပဲဆက်လက်ရုံးထုတ်စစ်ဆေးသွားမှာဖြစ်တယ်လို့သိရပါဗျ။
ဗုဒ္ဓထောင်မြို့နယ်မှာရှိတဲ့ညီသိန်းခံရတယ်လို့ဆိုသူတွေက29ကြိမ်မြောက်ဆန္ဒထုတ်ဖော်ခဲ့ပြီးညီရယောကြီးတွေမရရှိပါကတိုင်းဒေသကြီးအစိုးရအဖွဲ့ရုံးရှိမှတပိတ်စခန်းဖွင့်တောင်းဆိုသွားမယ်ဆိုတဲ့သတင်းကိုဆက်လက်ပြီးတော့တင်ဆက်ပေးပါမယ်။ဗုဒ္ဓထောင်မြို့နယ်အတွင်းမှာရှိတဲ့ COD, BOD, AOD 9L2, 9L1, 9L2 ပြင်ပမြင်နဲ့တပ်သိမ်းမြေတွေပြန်လည်ရရှိရေးအတွက်လို့ဆိုကညီသိန်းခံရတယ်လို့ဆိုသူတွေကဒီကနေ့နိုဝင်ဘာလ14ရက်နေ့က29ကြိမ်မြောက်ဆန္ဒထုတ်ဖော်ခဲ့ပြီးမြေယာယောကြီးမရရှိပါကတိုင်းဒေသကြီးအစိုးရအဖွဲ့ရုံးရှိမှတပိတ်စခန်းဖွင့်ပြီးဆက်လက်တောင်းဆိုသွားမယ်လို့ဆန္ဒထုတ်ဖော်တဲ့အဖွဲ့ခေါင်းဆောင်ဦးမြင့်အောင်ကပြောပါရယ်ဒီဆန္ဒထုတ်ဖော်ပွဲကိုရန်ကုန်မြို့ဗိုလ်ချုပ်အောင်ဆန်းလမ်းပေါ်ရှိအိုးအိမ်ဦးစီးဌာနရုံးရှိမှပြုလုပ်ခဲ့ပြီးမြေသိမ်းခံရသူများကအိုးအိမ်ဦးစီးဌာနကကြန့်ရှိနေတဲ့မြေပိုင်ရှင်30ဦးကိုယောကြီးအမြန်ဆုံးပေးရင်စစ်စစ်ပြီးစီးတဲ့မြေပိုင်ရှင်များကိုအိုးအိမ်ဦးစီးဌာနကနေယောကြီးအမြန်ပေးရင်အစားရှိတဲ့ကြေးကြော်တန်တွေကြေးကြော်ကဆန္ဒထုတ်ဖော်ခဲ့ပါတယ်ပြီးခဲ့တဲ့ဇူလိုင်လ9ရက်နေ့ကရန်ကုန်မြို့တိမ်ဖြူလမ်းမှာရှိတဲ့ YMCA ခန်းမမှာဗိုလ်ထောင်မြို့နယ်တိုင်းဒေသလွတ်တော်ကိုယ်စားလှယ်အပါအဝင်တာဝန်ရှိသူတွေကဗုဒ္ဓထောင်မြို့နယ်ရှိတိမ်ဆဲထားတဲ့290ဂရမ်ရှိတဲ့မြေတွေအတွက်ရောကြီးပေးအပ်သွားမယ်လို့ပြောကြားခဲ့တယ်လို့သိရပါဗျ။ဒါပေမဲ့ယခုအချိန်ထိမြေယာရောကြီးများပေးအပ်ခြင်းမရှိတာကြောင့်အခုလိုဆန္ဒထုတ်ဖော်ရတာဖြစ်ပြီးဒီဇင်ဘာလကောင်အထိရောကြီးပေးအပ်ခြင်းမရှိပါကတိုင်းဒေသအစိုးရအဖွဲ့ရုံးရှိမှတပိတ်စခန်းဖွင့်ကဆက်လက်တောင်းဆိုမယ်လို့ဆန္ဒထုတ်ဖော်တဲ့အဖွဲ့ခေါင်းဆောင်ဦးမြင့်အောင်ကအခုလိုပဲပြောပါဗျ။၄၀နှစ်ဆိုရင်ကိုယ်ယူတီတန်းနာမှာ register စာအုပ်ကအလောက်ထက်ကြီးသွားဆက်လိုက်တာနဲ့တွေ့တယ်တွေ့တာနဲ့ဒီဒီရက်နဲ့ပေးလို့ရမြေပိုင်ရှင်မှန်တယ်သူတို့သွားစစ်တာတွေ့တာမပေးရင်တော့ဆိုင်းဝဲဆန္ဒမစုံလို့မပေးနိုင်ဘူးဆိုတော့ဒါလိန်ညာတဲ့အဆင့်ကိုရောက်နေပါတယ်အဲ့တော့ OUC ဌာနကကျွန်တော်တို့ကရောမယ်ဆိုရင်ပထမ OUC ဌာန289ရောက်ကိုရောလိုက်တာညီလေးတို့စဉ်းစားတယ်တပေပတ်လေကို4000နှုန်းနဲ့ရောလိုက်တယ်ဒါအင်မတန်မှအနိုင်ကျင့်တာတပေပတ်လေ4000နှုန်းဆိုရင်ကျွန်တော်လည်းပြောခဲ့မှုတယ်အစည်းအဝေးမှာအဲ့ဒီ4000နှုန်းနဲ့ကျွန်တော်တို့မြေပိုင်ရှင်နဲ့ပြန်ဝယ်မယ်ကျွန်တော်တို့မယောနဲ့ကျွန်တော်တို့မြေကျွန်တော်တို့ပြန်ဝယ်ပါမယ်ဆိုတော့ရောင်းလို့မရဘူးစီမံကိန်းဆိုပြီးတော့စီမံကိန်းရတာအဓိပ္ပာယ်မှမရှိတာကျွန်တော်တို့ကဟိုးနေပြည်တော်ကတောင်းဝန်ဆောင်ကမြေခွက်တွေမဟုတ်ဒေါင်းဒေါင်းချောင်းမြေတွေမြေစင်းကိုဒီလေးအတွက်ကြီး1450 square feet ရှိတယ်အဲ့ဒါကိုတပိပတ်လည်း4000ဆိုတော့ဘယ်လောက်နေရမှာလဲအဓိပ္ပာယ်မရှိဘူးအဲ့လိုလေလို့ကျွန်တော်တို့အကြိမ်ကြိမ်ဆန္ဒပြခဲ့ပါတယ်ဥဒိတ်စင်လက်ထက်မှာ24ကြိမ်ဒေါ်စုလက်ထက်မှာဒီကြိမ်နဲ့ဆို25ကြိမ်ရှိပါပြီဘာလို့ပြောပြောကျွန်တော်တို့မြေပိုင်ရှင်တွေအစ်စ်တွေမှန်နေဖြစ်တဲ့အတွက်ဒီလိုခဏခဏသိမ့်မယ်ရက်ချင်းနေမမှန်ဘူးဟိုတကနေပြည်တော်မှာကျွန်တော်တို့ YNCA ခမ်းမမှာအစည်းအဝေးလုပ်ပါတယ်လွှတ်တော်ကိုယ်စားလှယ်တော်မူပြီးဆုတ်တက်ပါတယ်။ဘိုင်းဒေတာကြီးအမျိုးသားလွှတ်တော်ဥအောင်ပြုတက်ပါတယ်။ကျွန်တော်တို့ကိုလာဘိုင်းမှာရော်ပေးမယ်ငွေရေးကြီးလည်းအစင်းသိရှိတယ်။အစင်းသိမဲ့တောင်းယုံမဲ့လို့ကျွန်တော်တို့ပြောတယ်။ဒါပေမဲ့အခုတက12လပိုင်းပြန်ပြောင်းတယ်။အဲ့တော့နိုင်ငံကောင်းဆောင်နေတဲ့ဌာနဆိုင်ရာတွေပြောကြင်တာကဌာနဆိုင်ရာတွေနိုင်ငံကောင်းဆောင်တွေကလူကြီးတွေလုပ်ပြီးခရီးမတည်ဘူးလား။ပြည်သူကိုလှည့်ရနေတာတော့တော်ကြာကိုလာဘိုင်းပြင်မယ်ပြောလိုက်။6လပိုင်းပြောမယ်ပြင်မယ်ပြောလိုက်နေယနေ့ထိမရဘူး။ဗုဒ္ဓထောင်မြို့နယ်ရှိမြေသိမ်းခံရသူများမှာ29ကြိမ်မြောက်ဆန္ဒထုတ်ဖော်တာဖြစ်ကမြေယာရော့ကြီးများရရှိတဲ့အထိဆက်လက်တောင်းဆိုသွားမယ်လို့သိရပါဗျ။နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးသွားပါမယ်။အင်ဖြူရိုသတင်းယူကွေပိတ်ပင်မှုအတွက် Trump ကို CNN သတင်းဌာနကတရားစွဲဆိုထားတဲ့အမှုကိုကြားနာစစ်ဆေးမဲ့သတင်းကိုဦးဆုံးအနေနဲ့တင်ဆက်ပေးပါမယ်။CNN သတင်းထောက် Jin Acosta ရဲ့အင်ဖြူရိုမှာသတင်းရယူခွင့်အထောက်အထားတွေရုပ်သိမ်းခံရမှုကိုဖွဲ့စည်းပုံအခြေခံဥပဒေပါအခွင့်အရေးချိုးဖောက်ခံရမှုအဖြစ်အမေရိကန်သမ္မတ Donald Trump အစိုးရအပေါ် CNN သတင်းဌာနရဲ့တရားစွဲဆိုမှုကို Federal တရားသူကြီးတဦးကကြားနာစစ်ဆေးသွားမယ်လို့သိရပါဗျ။အင်ဖြူရိုကတော့ CNN ရဲ့အမှုဖွင့်တိုင်ကြားချက်ဟာလူအထင်ကြီးခံရအောင်လုပ်ဆောင်မှုဖြစ်တယ်လို့ညှင်းဆန်ပေးချခဲ့ပြီးအဲ့ဒီတရားစွဲဆိုမှုအပေါ်ပြင်းပြင်းထန်ထန်ခုခံကာကွယ်သွားမယ်လို့ခိုင်မာပြောဆိုခဲ့ပါတယ်။သမ္မတ Trump ဟာတနိုင်ငံလုံးကိုတိုက်ရိုက်ထုံးလွှင့်ပြသခဲ့တဲ့ရုပ်သံမှာအော်ဂျီဟစ်ကျဲဖြစ်ပွားမှုနဲ့ CNN သတင်းတောက် Acosta ကိုနှင်ထုတ်မှုကြောင့်သူ့အနေနဲ့သတင်းလွတ်လပ်ခွင့်ကိုဖိနှိပ်နေရတဲ့ဆိုတဲ့ဆွဆဲပြောဆိုမှုတွေအများပြားထွက်ပေါ်လာခဲ့ပါတယ်။ဒါအပြင်သမ္မတ Trump နဲ့သူ့ရဲ့ပြစ်တင်ဝေဖန်မှုကိုမကြာခဏခံနေရတဲ့ CNN သတင်းဌာနအကြားမှာလည်းတင်းမာမှုတွေတိတိတတ်တာမြင့်တက်လာခဲ့ပါတယ်။အခုလို journalist အထောက်အထားတွေကိုမှားယွင်းစွာနဲ့ရုပ်သိမ်းမှုဟာဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာ First Amendment မှာပြဋ္ဌာန်းထားတဲ့သတင်းလွတ်လပ်ခွင့်ကိုချိုးဖောက်မှုဖြစ်တယ်လို့မျှတတဲ့လုံထုံးလုံနေအတိုင်းလှုံ့ဆော်ရမယ် Fifth Amendment ပါအခွင့်အရေးကိုလည်းချိုးဖောက်လိုက်တာဖြစ်တယ်လို့နိုဝင်ဘာလ23ရက်နေ့က Washington မှာရှိတဲ့ Federal တရားရုံးမှာအမှုဖွင့်တရားစွဲဆိုခဲ့တဲ့ CNN သတင်းဌာနရဲ့တင်ကြားချက်မှာဖော်ပြထားပါတယ်ဒါအပြင် CNN သတင်းဌာနဟာယာယီတားမြစ်မိတ်ထုတ်ပြန်ပေးဖို့တောင်းဆိုထားပြီး Acosta ရဲ့သတင်းရယူခွင့်ကတ်ရုပ်သိမ်းခံရမှုဟာနောက်တစ်ချိန်မှာတခြားမီဒီယာတွေပါတိုက်ခိုက်ခံရလာနိုင်တဲ့အစင်လာတစ်ခုဖြစ်လာနိုင်တယ်လို့သတိပေးပြောဆိုထားပါတယ်။စိန်ခေါ်မှုမရှိဘူးဆိုရင်တော့အင်ဖြူရောဟာရေကောက်ခံအစိုးရအရာရှိတွေအကြောင်းသတင်းရယူနေတဲ့ journalist အားလုံးအတွက်တုံ့လောက်ထောက်ချားစရာကောင်းတဲ့အကျိုးဆက်တွေကိုလှုံ့ဆော်လာတော့မှဖြစ်တယ်လို့လည်း CNN ကဆိုပါတယ်။
အမေရိကန်ခရိုင်တရားသူကြီးတီမိုသီကယ်လီကနိုဝင်ဘာ14ရက်နေ့ဒေတာဆန်တော်ချိန်မနက်7နာရီမတိုင်ခင်မှာဖြည့်ရှင်းချက်ပေးဖို့ထရမ့်အစိုးရကိုညွှန်ကြားထားပြီးညနေ3နာရီခွဲမှာအရေးအမှုကိုကြားနာစစ်ဆေးသွားမယ်လို့သိရပါဗျ။အမေရိကန်စီးနှိမ်လွှတ်တော်တရားရေးကော်မတီရဲ့အကြီးအကဲရှေ့နေဟောင်းတဦးဖြစ်သူကယ်လီကိုတော့တရားသူကြီးအဖြစ်သမ္မတထရမ့်ကအဆိုပြုခဲ့တာဖြစ်ပါတယ်။သမ္မတထရမ့်ဟာသတင်းစာရှင်းလင်းပွဲတစ်ခုအတွင်း CNN သတင်းတောက် Costa နဲ့အခြေတင်ဖြစ်ပွားခဲ့ပြီးနောက်မှာသတင်းတောက်ကိုမိုက်ခရိုဖုန်းပြန်ပေးဖို့ပြောဆိုခဲ့ပြီးချက်ချင်းမပေးခဲ့တဲ့အတွက်ရိုင်းဆိုင်စိုးသွမ်းသူလို့သုံးနှုန်းပြောဆိုခဲ့တယ်လို့လည်းသိရပါဗျ။မူရင်ညာစာအဲချကိုဟာမက္ဆီကိုသမ္မတကိုလက်ထိုးထားတဲ့မူရင်ခိုင်ခေါင်းဆောင်အတွက်အစောင်းဝင်ပြစ်ဒဏ်ခံရသူဖြစ်တယ်လို့၎င်းရဲ့အရှင်ကပြောကြားခဲ့တဲ့ဆွေသတင်းကိုဆက်လက်တင်ဆက်ပေးပါမယ်။မက္ဆီကိုမူရင်ယာစာဂျူအာကွင်းအဲချာပိုဟာမက္ဆီကိုသမ္မတတွေကိုလက်ထိုးထားတဲ့မူရင်ခိုင်ရဲ့ခေါင်းဆောင်အစ်စ်ဖြစ်သူအတွက်အစောင်းဝင်ပြစ်ဒဏ်ခံရသူသားဖြစ်တယ်လို့သူ့ရဲ့ရှေ့နေဖြစ်သူကနယူးယောက်မြို့မှာပြုလုပ်ခဲ့တဲ့ရုံးတင်စစ်ဆေးမှုအတွင်းမှာပြောကြားခဲ့ပါတယ်။စီနာလိုအာမူရင်ခိုင်ရဲ့ခေါင်းဆောင်အစ်စ်ကတော့အစ်မေအမယိုဇမ်ဘာရာဆိုသူဖြစ်တယ်လို့သူကပြောပါရယ်။အဲချာပိုရဲ့ရှေ့နေဖြစ်သူဂျက်ဖရီလစ်ချ်မန်ကခေါင်းဆောင်အစ်စ်တွေကမက္ဆီကိုမှာလွတ်လွတ်လပ်လပ်နဲ့ပေါ်ပေါ်ထင်ထင်နေထိုင်ခွင့်ရနေပြီးသူကိုခေါင်းဆောင်အဖြစ်အပြစ်ပုံချခဲ့တာပါ။အမှန်တကယ်တော့သူထိန်းချုပ်ထားတာဘာတစ်ခုမှမရှိပါဘူး။မယိုဇမ်ဘာရာပဲလုပ်ခဲ့တာပါလို့Brooklyn Federal တရားရုံးမှာမူရဲစေးရောင်းဝယ်ဖောက်ကားမှုအတွက်အဲချဘိုကိုပထမဆုံးရုံးတင်စစ်ဆေးခဲ့တဲ့နေမှာပြောကြားခဲ့ပါရယ်။အဲ့ဒီစစ်ဆေးမှုဟာလေးလအထိကြာမြင့်နိုင်မယ်ရှိတယ်လို့သိရပါရယ်။ဇမ်ဘာရာကလွတ်မြောက်နေပါရယ်။ဘာကြောင့်လဲဆိုတော့သူကလက်ရှိသမ္မတအန်ရစ်ပီနာတိုအပါအဝင်မက္ဆီကိုအစိုးရတစ်ခုလုံးကိုလက်ထိုးထားလို့ပါပဲလို့လည်းလစ်မန်ကဆက်လက်ပြောပြပါရယ်။သမ္မတပီနာနီတိုရဲ့ပြောရေးဆိုခွင့်ရှိသူကတော့အဲ့ဒီဆွဆွဲချက်ဟာမဟုတ်မှန်ကြောင်းညှင်းဆိုခဲ့တယ်လို့သိရပါရယ်။1980ပြည့်လွန်တဲ့မှာတာမန်စေးကြောက်ရောင်းဝယ်သူတဦးဖြစ်တာရှိခဲ့တဲ့အဲချာဘိုဂူစမန်အနေနဲ့အင်အားကြီးစီနာလိုအာမူရဲ့ခိုင်းရဲ့ခေါင်းဆောင်အဖြစ်ရောက်ရှိသွားခဲ့ပုံကိုအစိုးရရှေ့နေတွေကဘလို့သက်သေပြသွားမလဲဆိုတာနဲ့ပတ်သက်ပြီးအမေရိကန်လက်ထောက်ရှေ့နေအဒမ်ဖဲစ်ကထုတ်ပေါ်ပြောဆိုခဲ့ပြီးနောက်မှာလစ်မန်ကအခုလိုလျှောက်လဲချက်ပေးခဲ့တာဖြစ်ပါတယ်အချာဘိုဟာမူရဲ့ဂုံကူမှုလက်နှက်မှုငွေကြေးခဝါချမှုအပါအဝင်စွဲချက်18ခုနဲ့ရင်ဆိုင်နေရပြီးပြစ်မှုထင်ရှားခဲ့ပါကအမေရိကန်နိုင်ငံရဲ့လုံခြုံရေးအတင်းကျပ်ဆုံးအကျဉ်းထောင်မှာထောင်ဒဏ်တစ်သက်တစ်ကျွန်းအထိကြာခံရဝယ်ရှိနေတယ်လို့သိရပါတယ်။အချာဘိုဟာကိုလံဘီယာမူရဲ့ယာစာပက်ဗလိုအက်စကိုဘာကွယ်လွန်ပြီးနောက်ပိုင်းကမ္ဘာအထင်ရှားဆုံးမူရဲ့ဂုံကူသူအဖြစ်ရှုမြင်ခံထားသူဖြစ်တယ်လို့လည်းသိရပါတယ်။စင်ကာပူအာဆီယံထိပ်သီးအစည်းအဝေးကျင်းပရာနေရာမှာရဲစရုပ်တရုတ်ကင်းလှည့်စောင့်ကြည့်ခဲ့တဲ့သတင်းကိုထပ်မံပြီးတော့တင်ဆက်ပေးပါမယ်။33ချိန်မြောက်အာဆီယံထိပ်သီးအစည်းအဝေးကျင်းပရာနေရာရဲ့လုံခြုံရေးအတွက်စင်ကာပူရဲတပ်ဖွဲ့ကရဲစရုပ်တရုတ်ကိုကင်းလှည့်တောင်းဝင်ပေးထားပါတယ်။၎င်းစရုပ်ဟာမြေပုံလမ်းကြောင်းအတိုင်းလွတ်လပ်စွာကင်းလှည့်သွားလာနိုင်ပြီးအတားအဆီးတွေကိုတိရှိရှောင်တိန်နိုင်စွမ်းရှိရလို့စင်ကာပူရဲတပ်ဖွဲ့ကဒီကနေ့မှထုတ်ပြန်ခဲ့ပါတယ်။ကင်းလည်စောင့်ကြည့်ရမယ့်နေရာရဲ့360ဒီဂရီမြင်ကွင်းကိုရယူနိုင်စွမ်းရှိတဲ့ကင်မရာတွေစက်ရုံမှာတပ်ဆင်ထားပြီးမြေပြင်ရဲတွေအစားရဲစက်ရုံကတန်တရားဖြစ်ပွဲလှုပ်ရှားမှုတွေကိုစောင့်ကြည့်ဖော်ထုတ်ပေးမှာဖြစ်တဲ့အတွက်လူသားရဲတွေကပိုအရေးကြီးတဲ့တာဝန်တွေကိုအာရုံစိုက်နိုင်မှာလည်းဖြစ်ပါတယ်။ဒီစက်ရုံကိုစင်ကာပူရဲတပ်ဖွဲ့နဲ့စီးပွားရေးအစုအဖွဲ့တွေကနမူနာအနေနဲ့ပူးပေါင်းဖန်တီးထားတာဖြစ်ပြီးစင်ကာပူရဲတပ်ဖွဲ့ရဲ့လုပ်ငန်းပိုင်းစွမ်းဆောင်ရေးကိုအဆင့်မြင့်တင်ရမှာစက်ရုံတွေရဲ့စွမ်းဆောင်နိုင်စွမ်းဘလောက်ရှိသလဲဆိုတာကိုသိရဖို့စမ်းသပ်အသုံးပြုနေရဖြစ်ပါတယ်။အာဆီယံထိပ်သီးအစည်းအဝေးနဲ့ဆက်ဆက်အစည်းအဝေးတွေကိုစင်ကာပူနိုင်ငံရှိစန်တာကွန်ဗင်းရှင်းစင်တာမှာနိုဝင်ဘာလ15ရက်နေ့အထိကျင်းပပြုလုပ်သွားမှာဖြစ်ပြီးဖွင့်ပွဲအခမ်းအနားကိုဒေသစံတော်ချိန်ညနေ 9:30 ခန်းကစတင်ခဲ့ကနိုင်ငံတော်ရဲ့အတိုင်ပင်ခံပို့ကိုဒေါင်းဆန်းစုကြည်အပါအဝင်အာဆီယံဒေသရင်းခေါင်းဆောင်တွေကတက်ရောက်ခဲ့ကြပါတယ်။အစည်းအဝေးပွဲတွေကျင်းပနေတဲ့ Convention Center အနီးတစ်ဝိုက်ကိုတော့လုံခြုံရေးနယ်မြေအဖြစ်သတ်မှတ်ထားပြီးလူစီကားတဲ့ MRT Station အပါအဝင်တနိုင်ငံလုံးမှာလုံခြုံရေးဆောင်ရွက်မှုတွေတိုးမြင့်ထားပါတယ်။အမေရိကန်မှာလူရှင်ဦးကိုပူးပေါင်းကြံစီတက်ခဲ့တဲ့မိသားစုတည်နံကျနိုင်ပွဲရှိနေတဲ့ဆွဲသတင်းကိုထပ်မံပြီးတော့တင်ဆက်ပေးပါမယ်။အမေရိကန်နိုင်ငံ Ohio ပြည်နယ်မှာမိသားစု10ဦးကိုအကွက်ကြကြတက်ဖြတ်ခဲ့တဲ့လူသက်သမားမိသားစုကိုနိုဝင်ဘာလ13ရက်နေ့ကဖမ်းဆီးလိုက်ပြီးဖြစ်ပါတယ်။အသက်ခံရသူခုနှစ်ဦးကတမိသားစုရဲဖြစ်ပြီးနောက်ဆုံးတဦးကအဲ့ဒီမိသားစုရဲကတဦးနဲ့ဆေးဆက်ထားတဲ့မိန်းကလေးဖြစ်ပါတယ်။ Ohio ပြည်နယ်ကကြေးရွာတစ်ခုမှာ2016ခုနှစ်ဧပြီလကအခင်းဖြစ်ပွားခဲ့ခြင်းဖြစ်ပြီးအဲ့ဒီလူသက်မှုအတွက်ရဲတွေကလင်မယား2ဦးနဲ့သား2ဦးကိုဖမ်းဆီးထားပါတယ်။အနာဝိုင်းရဲ့အဆိုအရလူသက်မှုဖြစ်တဲ့အကြောင်းရင်းက
ကလေးအုပ်ထိန်ခွင်းနဲ့ပတ်သက်နေပြီးလူသက်သမားမိသားစုဟာစနစ်တကျကျန်စီပြီးတော့မှလူတွေကိုတတ်ခဲ့ပြီးဆဲဖုန်းနဲ့ CCTV ကင်မရာပုံရိပ်တွေကိုဖျက်ဆီးခဲ့တယ်လို့သိရပါဗျ။ဥကောက်မှာအကြီးစံတစ်ခုစီနဲ့အလောင်း9လောင်းကိုနေရာ3ခုမှာတွေ့ခဲ့ပြီးနောက်ဆုံးမြောက်အလောင်းကနောက်နေရာတစ်ခုမှာဖြစ်ပါတယ်။အများစုဟာအိတ်နေစဉ်အသက်ခံရတာဖြစ်ပြီးလူသက်သမားအဖွဲ့ကကလေးငယ်3ကိုအသက်ချမ်းသာပေးခဲ့တယ်လို့သိရပါဗျ။လူသက်သမားမိသားစုအပြင်လူသက်မှုကိုဖုံးဖိရာမှာအကူအညီပေးခဲ့တဲ့ဆိုရက်လူသက်သမားလင်မယားရဲ့အမေ2ဦးကိုလည်းရဲတွေကဖမ်းဆီးထားပါဗျ။အဲ့ဒီလူသက်မှုဟာကျေးလက်လူလူအကြား6ချားစရာဖြစ်စေခဲ့ပါဗျ။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့အားကစားသတင်းတစ်ပုဒ်ကိုတင်ဆက်ပေးပါမယ်။ကစားသမားဘဝတလျှောက်တဦးချင်းစုတစိတ် 160 အထိမက်ဆီပိုင်ဆိုင်ခဲ့ရတဲ့ဆွေသတင်းကိုတင်ဆက်ပေးပါပါ။ဘာစီလိုနာအသင်းတိုက်စစ်မှုမက်ဆီဟာကစားသမားဘဝတလျှောက်တဦးချင်းအောင်မြင်မှုစုတစိတ် 160 အထိရရှိထားတယ်လို့သိရပါတယ်။မက်ဆီကပြီးခဲ့တဲ့တနင်္လာနေ့မှာ2019-2018လာလီဂါပြိုင်ပွဲဂိုးသွင်းအများဆုံးစုပီချီချီနဲ့ဒီစတီဖာနိုစုတွေကိုစခူးနိုင်ခဲ့ပါတယ်။မက်ဆီရဲ့ကစားသမားဘဝတလျှောက်၅ချိန်မြောက်ပီချီချီစုဖြစ်သလိုဒီစတီဖာနိုစုကိုလည်း6ချိန်မြောက်စုခူးနိုင်ခဲ့တာဖြစ်ပါတယ်။မက်ဆီကအသက်18နှစ်အရွယ်မှာပဲသူ့ရဲ့ပထမဆုံးတဦးချင်းအောင်မြင်မှုစုတစ်စိတ်ကိုပိုင်ဆိုင်ခဲ့ပြီး2005ခုနှစ်ဖီဖာလွန်ခဲ့ချန်ပီယံရှစ်ပြိုင်ပွဲရဲ့ဂိုးသွင်းဘီယင်စုနဲ့အကောင်းဆုံးကစားသမားစုတွေစခူးနိုင်ခဲ့ပါတယ်။မက်ဆီရဲ့ကစားသမားဘဝတလျှောက်ရရှိခဲ့တဲ့တဦးချင်းအောင်မြင်မှုစုတစိတ်တွေကတော့ကမ္ဘာအကောင်းဆုံးကစားသမားစု5ချိန်ဥရောပဂိုးသွင်းဘီယင်စု5ချိန်ကမ္ဘာဖလားအကောင်းဆုံးကစားသမားစု1ချိန်ဖီဗာတနစ်တာအကောင်းဆုံးကစားသမားစု1ချိန်ဥရောပတနစ်တာအကောင်းဆုံးကစားသမားစု2ချိန်အစရှိတဲ့ထိပ်သီးစုတွေအပါအဝင်လာလီဂါချန်ပီယံလိနဲ့IFFHS အဖွဲ့ရဲ့အကောင်းဆုံးကစားသမားစုတွေဖြစ်ပါတယ်။ဒါအပြင်မန်စီဟာသွင်းကိုဘီယင်စုအောင်များစွာကိုစခူးနိုင်ခဲ့ပြီး27ရာစုအကောင်းဆုံးကစားသမားအဖြစ်သတ်မှတ်ခံထားရပါတယ်။အလဲမယုတ်တဲ့ရဲ့နိုဝင်ဘာလ14ရက်နေ့ညပိုင်းသတင်းတွေကိုတိုက်ရိုက်ထုတ်လင့်တင်ဆက်ပေးသွားခဲ့တာပါ။ကြည့်ရှုနာဆင်ပြေခဲ့ကြတဲ့အတွက်ကျေးဇူးထူးပဲတင်ရှိပါတယ်ရှင်။ဆက်ရပြောရှင်မွေရညချမ်းချိန်ခါလေးဖြစ်ပါစေ။